မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ The Well Power မြန်မာဆိုတဲ့ YouTube Channel ကနေပြန်လည်ကြိုဆိုနေပါတယ်ဒီကနေ့မှာတင်ဆက်ပေးမယ့်အကြောင်းအရာကတော့မြန်မာပြည်ပွား American Billionaire မျိုးသမီးကြီးဒုမဟုတ်ကွန်ပျူတာပညာနဲ့စားသောက်ဆိုင်လုပ်ငန်းကိုစီမံခန့်ခွဲသူတယောက်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် American Billionaire တထေးမကြီးဘက်ကီချန်းကတော့1948ခုနှစ်ကမြန်မာပြည်မှာမွေးဖွားခဲ့သူဖြစ်တယ်လို့ငယ်ဘဝကိုတော့ဟောင်ကောင်မှာကြီးပင်ခဲ့ရသူတူဖြစ်ပါတယ်1983ခုနှစ်မှာတော့Panda Express ကိုအမျိုးသားဖြစ်တဲ့ Andrew Chan နဲ့ပူရဲတည်ထောင်ခဲ့ပြီးတော့မှ Panda Restaurant Group ရဲ့ပူရဲအမှုဆောင်အရာရှိအဖြစ်တာဝန်ထမ်းဆောင်ပါတယ် Panda Express ဆိုတာကတော့ American နဲ့တရုတ်ဟင်းတရားတွေကိုအထူးပြုရောင်းချတဲ့ American ကအမြန်ပြင်း Fast Food စားသောက်ဆိုင်လုပ်ငန်းဖြစ်ပြီးတော့မှနေရာပေါင်း 2,400 မှာဆိုင်ခွဲပေါင်းများစွာနဲ့လည်ပတ်နေတာဖြစ်ပါတယ် American စီးပွားရေးမဂ္ဂဇင်းဆောင်ဖြစ်တဲ့ Forbes ရဲ့တင်ပြချက်အရ Peggy ရဲ့2019မှာရှိတဲ့အသက်တင်ကျွေးဝချမ်းသာမှုကAmerican dollar 1.9 billion ကျော်ရှိတယ်လို့ခန့်မှန်းထားတာကြောင့်သူက American ရဲ့ပြင်ပမှာမွေးဖွားပြီးတော့မှ American နိုင်ငံရဲ့ကိုယ်တိုင်ထူးချွန်သူအချမ်းသာဆုံးမျိုးသမီးဆင်းရဲမှာနံပါတ်1နေရာမှာရှိနေပါတယ်။ Peggy တရမြန်မာပြည်ကနေဟောင်ကောင်ကိုဘယ်ချိန်တုန်းကထွက်ခွာခဲ့တယ်ဆိုတာမသိရပါပေမဲ့ဟောင်ကောင်မှာလည်းလည်းပညာကိုသင်ကြားခဲ့ပြီးတော့မှသင်ကြားတော်တဲ့သူဟာအာရှကကျောင်းသားအနည်းငယ်သာတက်ရောက်တဲ့ကန်ဆက်ပြည်နယ်ဘော်ဝင်မြို့ကဘေကာတက္ကသိုလ်ကိုတက်ရောက်ပညာသင်ကြားဖို့ American နိုင်ငံကိုရောက်ရှိလာခဲ့ပါတယ်။အဲ့ဒီတက္ကသိုလ်ကသူ့ရဲ့ခင်ဗျာဖြစ်လာမဲ့ Andrew Chan နဲ့တွေ့ဆုံခဲ့တာလည်းဖြစ်ပါတယ်။ဒီထွေသူပညာရှင်တူဖြစ်ကျင်ခဲ့တဲ့ Peggy ကတော့ဟောင်ကောင်ကနေအမေရိကန်ကို1960ခုနှစ်ကျော်မှာပြားရွှေ့အခြေချခဲ့တာဖြစ်တယ်လို့လေ့လာသိရှိရပြီးကွန်ပျူတာသိပ္ပံပညာရပ်နဲ့ Master ဘွဲ့ရရှိခဲ့ပါတယ်။အဲ့ဒီနောက်1984ခုနှစ်မှာအမေရိကန်နိုင်ငံ Missouri တက္ကသိုလ်ကနေရက်စ် Engineer ဘာသာရပ်နဲ့ဒေါက်တာဘွဲ့ကိုလည်းရရှိခဲ့ပါတယ်။1985ခုနှစ်ကနေ1989အထိ Peggy က American အာဂါသယင် Company တစ်ခုဖြစ်တဲ့ McDonnell Douglas မှာEngineer Bargo 2အဖြစ်ဝင်ရောက်လုပ်ကိုင်ခဲ့ပြီးတော့မှ America Leader အတွက်စင်မြပြင်းဆိုင်ရာ Iron Software တကူကုတ်ရေးသားပေးခဲ့ပါတယ်။နောက်ပြီးတော့သူက1989ကနေ1982ခုနှစ်ထိ America Leadership Company ဖြစ်တဲ့ Comdel Corporation မှာလေ့ပညာ Engineer နဲ့ Software Manager အဖြစ်တာဝန်ထမ်းဆောင်ခဲ့ပါသေးတယ်။အဲဒီလိုလုပ်ကိုင်နေတဲ့သူကညဘက်တီနဲ့စနေတနင်္ဂနွေလိုနေ့မျိုးတွေမှာ1983ခုနှစ်ကတည်းကခင်မောဖြစ်သူနဲ့ပါကင်တို့ဖွင့်လှစ်ခဲ့တဲ့ Banda Inn Banda တဲကွကန်တနီးအဖြစ်စားတော့ဆိုင်ငယ်လေးမှာအင်ရှင်မဖြစ်အခင်ရဲ့ပိုင်းကိုလည်းထမ်းဆောင်ခဲ့ပါသေးတယ်။အဲဒီနောက်ပိုင်းသူကအလားအလာရှိတဲ့အသက်မွေးကြောင်းလုပ်ငန်းတစ်ခုကနေထွက်ခွာခဲ့ပြီးတော့ပြီးပြည့်စုံတဲ့တရုတ်ဟင်းလျာတွေကိုအမေရိကန်တွေအတွက်ဖန်တီးပေးဖို့မတူညီတဲ့လုပ်ငန်းဖြစ်တဲ့အမြန်ပြေအစားအစာလုပ်ငန်း Fast Food ကဏ္ဍဘက်ကိုဝင်ရောက်ခဲ့ပါတယ်။ဒါပေမဲ့ Peggy ကသူမရဲ့ကျွမ်းကျင်မှုဖြစ်တဲ့သင်္ချာပညာနဲ့ဒေါက်တာဘွဲကရရှိတဲ့ချင်းကပ်မှုတွေကိုအသုံးချပြီးတဲ့နောက်ဒီကနေ့မှာကျင့်သုံးနေကြတဲ့ Part of Sales System ရောင်းဝယ်စနစ်တွေကိုကွန်ပျူတာနဲ့ထိန်းချုပ်တဲ့စီမံခန့်ခွဲမှုကိုသူရဲ့ Panda Express မှာကောင်းကောင်းကြီးအသုံးပြုနိုင်ခဲ့ပါတယ်။ဒါကလည်းခင်မောဖြစ်တဲ့သူမိသားစုပိုင်ဆိုင်တဲ့ Panda Inn မှာကလေးကသူကကျင့်သုံးနေခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့် Peggy တို့ဇနီးမောင်နှံနှစ်ဦးကတော့နေ့စဉ်ရောင်းဝယ်ကိုချီးရခံနိုင်ပြီးတော့မှအမေသားဝက်သားရောင်းချရမှုရှိမရှိကိုလည်းခွဲခြားစိတ်ပြနိုင်စေသလို Panda Express ကအသေးချာကိုကြီးထွားလာစေခဲ့ပါတယ်။ဆိုင်မန်နေဂျာတွေကကွန်ပျူတာနဲ့အလုပ်လုပ်ဖို့ရုံးကန်နေရချိန်မှာဆိုရင်လည်း Peggy ကသူတို့ကိုလေ့ကျင့်သင်ကြားပေးခဲ့ပါတယ်။ဆိုင်ခွဲတွေအားလုံးရဲ့စပူမှုအချို့ကတော့ဂျိုမိန်လိုခေါ်တဲ့ဒီရောက်ခေါဆဲချုပ်ကိုငံပြားရီအပြော့စားနဲ့ချက်နေချိန်မှာအချားစပွန်မှုတွေကလေးပင်နဲ့ငံပြားရီနဲ့ချက်ပြုတ်နေချိန်မှာဆိုရင်လည်းဟင်းပွဲအားလုံးကအရသာတသားလေးဖြစ်အောင်ဘက်ကီကသူတို့အားလုံးကို Panda Express ရုံးချုပ်ကိုစူးစီးခေါ်ယူပြီးတော့မှအားလုံးသဘောတူညီမှုရရှိတဲ့အထိညှိနှိုင်းစေခဲ့ပါတယ်။1997အရောက်မှာတော့ Panda Express ကစိုင်ပေါင်း18ဆိုင်အထိတိုးတက်လာခဲ့ပါတယ်။အဲဒီနောက်ဘက်ကီတို့ဟာသူတို့ရဲ့ကုန်တိုက်ဆိုင်တွေကအမြတ်ငွေကိုရယူခဲ့ကြပြီးတော့မှကိုယ်ပိုင်စိုင်ခွဲတွေလွတ်လပ်စွာနဲ့ဖွင့်လှစ်နိုင်မှုခွဲထွက်ခဲ့ကြပါတယ်။အခုချိန်မှာဆိုရင် Panda Express ဆိုင်ပေါင်းက2400တိရှိလာပြီးတော့မှအဲ့ဒီဆိုင်ပေါင်း2400တဲက156ဆိုင်သာကုန်တိုက်တွေမှာဖွင့်လှစ်ထားတာဖြစ်ပြီးတော့မှကုန်တိုက်တွေရဲ့ရောင်းအားကဆိုင်အားလုံးရောင်းအားရဲ့900ငွေနှုန်းပဲဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကဆိုရင် Panda Express ရဲ့ဆိုင်ခွဲတစ်ခုချင်းစီတိုင်းကအမေရိကန်ဒေါ်လာ 1.4 လောက်ဝင်ငွေရရှိခဲ့ပြီးတော့မှဒါအမေရိကန်ရဲ့အထူးတန်းစားသောက်ဆိုင်ပေါင်း90မှာအစစ်စနစ်နေရာမှာရှိနေတာဖြစ်ပါတယ်။လွန်ခဲ့တဲ့စနစ်ကာလမှာဆိုရင်လည်း Panda Express ဆိုင်သစ်ပေါင်း800အထိထိုးတက်လာခဲ့ပြီးတော့မှ2014ခုနှစ်ကရောင်းချခဲ့ရတဲ့အမေရိကန်ဒေါ်လာ 1.2 ဘီလီယံကနေ5ဘီလီယံကျော်တဲ့အထိကိုတာလွန်တိုးတက်ခဲ့ပါတယ်။ Peggy ကဒီနေ့အတွင်းအမေရိကန်မှာစားသောက်ဆိုင်အသစ်ပေါင်း100ကိုတိုးချဲ့ဖွင့်လှစ်သွားဖို့ရည်မှန်းထားပြီးတော့2028ခုနှစ်အရောက်မှာဝင်ငွေနှစ်ဆဖြစ်တဲ့အမေရိကန်ဒေါ်လာ10ဘီလီယံအထိရရှိဖို့လည်းမျှော်မှန်းချက်ထားရှိနေပါတယ်။အခုသတင်းဆောင်ပါကိုတော့ Forbes Magazine ရဲ့2023ခုနှစ်အောက်တိုဘာ4ရက်နေ့ကတင်ပြခဲ့တဲ့ Hong Panda Express CEO Peggy Chan used her PhD to garage in fast food နဲ့Google မှာရှိတဲ့တဲ့ရင်အချက်အလက်တွေကိုစီလီယိုစွာနဲ့ဘာသာပြန်ရေးသားမျှဝေထားတာကိုတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်ခင်ဗျမိတ်ဆွေတို့အားလုံးလည်းဒီစုံတစ်ခုတော့ရရှိသွားမယ်လို့ထင်ပါတယ်ကျွန်တော်တို့ရဲ့ Channel လေးကိုလည်း Like and Subscribe လုပ်ထားပေးပါဦးဘေးနားက Notify Bell လို့လည်းနှိပ်ပေးထားပါအောင်ခင်ဗျအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်